ျမကိုမကောင်းကွယ်လို့ခေါ်ကြပါတယ်ဒါပေမဲ့ကျမကောင်းကမကွက်ပါဘူးညူပြောပြောအရာမှာဝါပြောပြောအစင်ကြားလေးတွေနဲ့ကြည်ကောင်းသူပါကောင်းကွယ်အမိကကျမယောက်ျားကိုကြည်ပြီးခေါ်ကြတာပါအားလုံးတာလီစွာပါWayward Scrooge ကရေးသားထားတဲ့ငှက်လောကတဲ့ကမက်ဗရာသို့မဟုတ်မကောင်းဖွယ်ရဲ့ပြိဒေဝဆိုတဲ့စောင်းပါတပုတ်ကိုဖတ်ပြပါရစေခင်ဗျာတကူလုံးမေးကြကြမှာဝါဝါထိန်နေတဲ့သူကောင်းထိတ်ခွက်ကြောင့်ကိုကောင်းွယ်လို့ခေါ်ကြရင်သူ့မိမကျမကိုလည်းမကောင်းွယ်ခေါ်ကြတော့တာပါပဲကျမတို့နေကြတာကမြန်မာနိုင်ငံအောက်ပိုင်း AR တိုင်းဒေသကြီးတွေကဝါခင်မာမျိုးအနီးလေကွင်းနေတယ်မှာပါကျမတို့ကိုကောင်းဘွက်တို့ဘိုးဘွားဘီဝင်တွေကလည်းဒီအရက်ဒီဒေသဒီသာဒီဘွားတွေပါပဲကျမတို့ရဲ့အဓိကအစားကအစီအစံတွေဖြစ်လေတော့လေယာစိုက်ခင်းတွေမျောမစုံရှူမစုံအောင်ကျေပြန့်လာတဲ့ဒီအရက်ဒီသာကဆွေ80အမျိုး80မကဆွေအဆက်ဆက်အမျိုးအဆက်ဆက်မိတီနေထိုင်ခဲ့ကြပါတယ်ဒီနေ့ကြောမှာတော့ကောင်းဘွက်တို့အမျိုးတွေဆက်မကုံအောင်ပေါ်ပါတယ်ဆွေမျိုးရင်းနေတာမကကိုဘူးတောင်တို့ကိုဖုံးကြီးတို့လိုအမျိုးဝန်းခွဲတွေလည်းဒီလေဒီကိုင်းမှာပဲအတူလောက်ကိုင်းစားတောက်ကြတာပါပဲကျမတို့ကိုလူတွေကအိမ်ဆောက်တော်တဲ့အင်ဂျင်နီယာလောင်းလေးတွေလိုချစ်ခင်စွာချီးကျူးကြပါတယ်ကိုကုံကိုထပ်ဖို့ရရင်ကိုကောင်းကွက်နဲ့ကျမတို့ရဲ့အိမ်ကအလားဆုံးကြည်လိုက်တာနဲ့လှပတဲ့ရည်နေရောပဲဒါမျိုးကြွားတန်ချာရင်ကိုဘူးတောင်းတော်ကတဲမကြိုက်ချင်ဘူးဘူဒီတောင်လေးလိုလုံးလုံးဝိုင်းဝိုင်းလေးနဲ့တို့အင်္ဂါမှာပို့သားနာတာပါအေးရဲ့လို့မကြတဲ့ကြပြန်ကြွားတတ်တယ်။ဒီလိုကျမတို့တို့ပြောကြပြန်ကြရင်လည်းတခုံးမဟာမကြဟန်ဆောင်တဲ့သူကကိုဘုံကြီးကတော့ပါ။တို့အင်္ဂါအမြဲရှုပ်ရှက်ခံနေတာလေ။ဒီလိုသာတို့အင်္ဂါအိမ်ဂုံနူးဂုံပြိုင်လောက်ကြတာပါ။အချိန်တန်တော့လေကလေးသုံးလေးကောင်ဟာဒီအိမ်ကြီးတွေကထွက်လာတဲ့စမြေမိုးရသည်ဆိုရင်ကလေးတွေလည်းအတောင်အလက်လေးဆုံကားသာဆိုတော့ကျမတို့လိုမိဘတွေဟာကလေးကိုစီပိုက်ပြီးလေတဲ့ရတဲ့အစာရှာထွက်ကြရပါတယ်။ကျမတို့ရဲ့နေ့စဉ်ဘဝအရှင်သန်မှုဟာအမြဲတွက်လက်တွက်ကြော်နေတာကြောင့်အတန်လေးတွေကလည်းတစီစီနဲ့တာယာနာပြောပွဲကောင်းပါတယ်။ကျမတို့ကအစ်စ်အစံတွေစားလို့တချို့လည်းရှင်တွေကသူ့အခင်းနဲ့ကျမတို့ဝင်တိတ်မကြိုက်ချင်ကြဘူး။ဒါပေမဲ့ဒီလိုအခင်းရှင်မျိုးနဲ့တိတ်မကြုံဘူးပါဘူးကျမတို့ကကောက်ပဲတီးနံကိုပဲရွေးစားကြတာမှမဟုတ်တာပေါင်းပင်မြက်တီးနဲ့တီးနံဖြတ်ပိုးတွေကိုလည်းရှင်းလင်းစားတောက်ပေးလက်ကြတယ်လေကျမတို့ရဲ့ဘဝအနေနည်းကအယူရှင်ပါတယ်ရွှေချစရာမလိုငွေရှာစရာမလိုအစာရှာရမယ်အနေရရှောင်ရှားရမယ်အသက်ရှင်သန်နိုင်ရမယ်အရွယ်ရောက်ရင်တော့မိဖက်ခြင်းမောရှာပြီးရင်မျိုးဆက်တွေပွားရမယ်ကိုသွေးသားလေးတွေသူ့ချေပေါ်သူမရနိုင်ခင်ရှာဖွေကြွေးမွေးရမယ်သူလန်းသူပေါ့ပြီးရှောက်သွားနိုင်တဲ့တနေ့ကျမတို့တာဝန်တခံသိမ်းပါပြီဒီလိုရိုးရှင်နေကျမတို့ဘဝတွေကိုကျမစိုးဝင်ပါတယ်မိုးရသည်ဆိုပေမဲ့အဲ့ဒီနေ့ကမိုးမရွာပဲကောင်းကင်ကကြီးနေတယ်ကျမကကလေးသုံးကောင်ကိုအစာခွန်လိုက်ကိုကောင်းဝက်ကကျမကိုအစာခွန်လိုက်နဲ့ကောင်းကင်နဲ့အပြိုင်ကြီးနူးနေကြတာပေါ့သူတို့လာကြပြီဆိုတော့ကုဘူးတောင်ရဲ့သတိပေးတယ်မှမဆုံးသေးဘူးကျမတို့သားမိသားပါတွေရောမလန်းမကန်ကဆွေမျိုးတွေရောတအုပ်တမကြီးပိုက်ထောင်ဖန်ချင်းခံလိုက်ရပါလေရောလားကျမတို့ရဲ့အကျင့်ကအမိသားစုတွေအများကြီးဝိုင်းဖွဲပြီးနေတတ်ကြတာမျိုးပါတားကောင်များများရလို့တဲ့မဟုတ်ဆိုးတွေအတွက်တော့ဒီအချက်ကမျက်စိကြကြဖြစ်နေတာကိုနောက်မှသိခဲ့ရတယ်ကျမတို့ကြားပေါ်နာဝအငှက်ဖန်းသမားဇလန်ဟာပုံပြင်မဟုတ်ဘဲတကယ်လက်တွေဆိုတာသိလိုက်ရချိန်မှာပြွတ်သိမ့်လုံးထွေးနေတဲ့အငှက်ချင်းတောင်တွေကိုကျမတို့ရောက်နေပါပြီအချိန်ကြာလာတဲ့နဲ့အမျှချင်းတောင်တွေကိုရောက်လာတဲ့ကျမတို့လိုဘဝအထူးတွေမရလာတဲ့မုန်းကြံနေတဲ့အနောက်ဖွဲထဲမှာနာကျင်မှုနဲ့ကြောက်လန့်မှုတွေရောထွေးနေတဲ့ညဉ့်ညူတန်တွေဟာအဆက်မပြတ်ကြာလာရတယ်ကဘာပြတ်တယ်ဆိုတာဒါမျိုးထင်ပါရဲ့ကျမတို့ဘာဆက်ပြစ်ကြမှာလဲကိုကောင်းခွဲကြီးအစာငတ်ရင်ငတ်အသက်ရှူကြကြနေပဲကျမတို့နှစ်ရက်တာအချိန်တွေကိုကြောဖြတ်ခဲ့ရတယ်။အငယ်ဆုံးသမီးလေးရဲ့အသက်ရှူတဲ့မြင်မြင်လေးကကျမရင်ကိုထိတ်လန့်လာစေတယ်။ကိုကောင်းွက်ကြီးသမီးလေးတော့သွားတော့မယ်ထင်ပါရဲ့တော့။ကိုကောင်းွက်လည်းကုကေရမဲ့စွာနဲ့အပြေမပေးပဲသူ့နီးကအလက်ကောင်ကိုတင်းတင်းပွေထားတယ်။ပြီးခဲ့တဲ့နေ့ရက်မှာကိုဘိုးတောင်ရဲ့ကလေးနှကောင်ရှေ့စဉ်နောက်စဉ်ဒိမ့်ပါသွားကြတာကိုမျက်မြင်တွေ့ထားရလေတော့ကျမငိုချင်စိတ်ကထိတ်မရတော့ဘူး။
တခြားဘဝလူတွေထဲမှာလည်းဒီလိုပဲမိဘကထားသွားလိုက်သားသမီးကထွက်သွားလိုက်နဲ့ဘဝတစ်ပါးကိုအချိန်မတန်မှာပဲလွင့်သွားကြရတယ်။တချို့ကတော့အသက်သားမထွက်သေးတာအတောင်ကျိုးချီကျိုးနဲ့မို့မလှုပ်ရှားနိုင်ကြတော့ဘူး။ကျမတို့ဘာကြောင့်များဒီလိုဒုက္ခတွေခံစားနေကြရတာပါလဲ။လူသားတွေကရောကျမတို့ကိုဘာကြောင့်များဒီလိုအနှောင့်အယှက်တွေနဲ့ထိပိပြီးအန္တရာယ်ပြုကြတာပါလဲ။တောကတွေကြာလူလိမ်နေငါမေကွန်းတွေတခုပြီးတခုမေးနေမိတယ်။တုံးရတာခင်းမှာချင်းအောင်ကြီးကနေချင်းအောင်ငယ်အစစ်စစ်ပြောင်းခံခဲ့ရတယ်လို့ရာခင်းထဲမှာပိုက်ကွင်းမီအတူဖမ်းခံခဲ့ရတဲ့ဆွေမျိုးတွေလည်းအနှင်းငယ်တာမြင်ရတော့တယ်။တမိငယ်လေးလိုပဲအသက်ရှူတဲ့ဒူးတူလေးကနေလုံးဝငြိမ့်သက်သွားတဲ့အသက်မဲ့ရုပ်တွေဟာချင်းအောင်ကြီးထဲမှာတလိမ့်နေ။ကန်တီလို့ကျမတို့လင်မယားနှစ်ယောက်နဲ့ကလေးနှစ်ယောက်ကအသက်ရှူနေကြသေးတယ်။ကိုဘူရောင်ကြီးကတော့ကြောက်ရွံ့ကြီးလားငူငူကြီးနိုင်နေလေရဲ့အသက်မှရှူသေးလားမသိသူ့နဘေးမှာတော့မဘူးတောင်းနဲ့ခလီသုံးကောင်ဟာအေးဆက်တောင်းတင်းလေရဲ့နှစ်ရက်သုံးရက်အတွင်းပြောင်းလဲသွားတဲ့အဖြစ်ဆိုးတွေကလက်မခံခြင်းစရာဆာလာမှုတန်နဲ့ထိမိခိုင်မိတဲ့ရာတွေကြောင့်ကျမတို့အားလုံးပင်ပန်းနှုံချနေကြတယ်ဒီလိုနဲ့ပဲဒုက္ခတွေနဲ့ကိုမျောလင့်ချက်အလင်းရောင်တစ်ပြောက်ရောက်လာတဲ့နေ့ကိုကြုံရပါတယ်တကယ်ဒုက္ခကအခုမှစားပါလေ။ဟဲငှက်ကလေးတွေကခေါင်းဝါဝါနဲ့ချစ်စရာလေးတွေလှလိုက်တာဆိုတဲ့စကားအတန်တွေကပြီးခဲ့တဲ့ရက်တုန်းကမကြားဘူးတာတွေပါ။ကျမတို့ချင်းတော်ပိုင်ရှင်ရဲ့အတန်ကလည်းတွက်လက်ချိုများစွာပဲထွက်လာပါတယ်။ကျမလေးတို့ငှက်လို့ပြီးကုသိုလ်ယူကြအောင်လေ။တကောင်မှတစ်ထောင်ပဲတော့ဒီအဝါလေးတွေကအမြင်မရဘူး။ဟိုးလေတော်တွေကနေဒီရာဒီမှအမြင်များရနိုင်တာတဲ့။ဟုတ်လား။တနာလိုက်တာ။ငါးကောင်ပေးပါဆိုပြီးငါးတောင်တန်တရွက်ကိုထုတ်ပေးတယ်ဘယ်လိုပါလဲရုတ်တရက်ကျမဒီအချိန်ကြီးကိုနားမလည်နိုင်ဘူးကုသိုလ်ယူလွတ်ပါအောင်နဲ့လားလေတော့ရတော့တဲ့မှာအေဂျင့်စွာနေထိုင်နေတဲ့ကျမတို့ကိုတကူတကလာပြီးဖမ်းဆီးခဲ့တဲ့သူစီကနေအစင်စဲနှောင်ပိတ်ခံခဲ့ရတာဒီမင်းကလေးငယ်လိုငှက်လို့ပြီးကုသိုလ်ယူချင်သူတွေအတွက်တည်းလားရှင်တိတ်ပြီးစဉ်းစားနေချိန်မရလိုက်ပါဘူးချင်းတောင်းရှင်လက်ထဲမပါရလျောင်လက်နိုင်မမီတဲ့အထောင်ထဲကိုတူဝီလိုက်မိတယ်ကိုကောင်းဝက်ကလည်းလင်းနေဘာကြောင့်မသိပဲကျမတို့နဲ့လိုက်ရွှေ့တယ်အထီးကျန်ကိုဘူးတော်ကတော့ကျမရဲ့အတွေ့နဲ့ဆန့်ကျင်ဘက်ချင်းတောင်းရှင်လက်ထဲကိုမရောက်ရောက်အောင်တိုးသွားလိုက်တာရွှေ့ယူတဲ့ငါးကောင်နဲ့ပါသွားတယ်ဘာဆက်ပြင်မလဲတည်ခြင်းစိမ့်နဲ့မိန်းကလေးလက်ပေါ်ကကိုဘူးတော်ကိုကျမစူးစိုက်ကြည့်နေမိတယ်ရုတ်တရက်တော့ကိုဘူးတောင်းဟာရောင်ချချာနဲ့ပြန်ရကောင်းမှမသိမိန်းကလေးကလက်ကိုအနှဲငယ်လှုပ်လိုက်မှထပြန်သွားတယ်။မိန်းကလေးရဲ့နှပေးကအကောင်လေးကဖုံးလေးတစ်လုံးနဲ့အသင့်ချင်းပြီးဆောင်နေရင်ကရပြီနောက်တစ်ကောင်ကြဖြည်းဖြည်းလွတ်တော့ဓပုံရိုက်မယ်တဲ့။လွတ်လပ်စွာပြန်သွားတဲ့ကိုဘူးတောင်းဘယ်ကိုပြန်မှာပါလဲ။စိမ့်စုအေးချမ်းနေတဲ့ကျမတို့ဇာတိမီကိုလား။ဒါဆိုကျမတို့လည်းချင်းတောင်းရှင်ရဲ့လက်ထဲအရွေးခံရအောင်ရှေ့ပြန်တူမှာပဲ။ကျမအတွေ့မဆုံးသေးခင်မှာပဲကိုဘူးတော်ကျမတို့အနီးကအဆောက်အဦပေါ်ပြန်ရောက်လာတာတွေ့လိုက်ရတယ်။သူ့ပုံစံကချင်းအောင်ထဲမှာတက်ပူကြောက်လန့်နေပုံမှာဘာလို့ပါလဲ။အဖေကမကြခင်မှာပဲမြင်လိုက်ရတယ်။အမဲရောင်ကြီးကန်းကြီးဟာကိုဘူးတော်ကိုထို့တုပ်သွားတယ်။အမလီဒီပါပြီ။ချင်းအောင်ပေါ့စီကိုတိုးသွားမယ်အကြံကိုဒီမြင်ကွင်းကနောက်ပြန်ဆုပ်စေတယ်။ကိုကောင်းကွက်ကြီးမြင်လိုက်လား။ကျမတို့တော့ဒီဘေးကပြေးလို့ရင်လဲဟိုဘေးနဲ့ကြုံရတော့မယ်ကိုကောင်းဘက်ကိုတေချာကြည့်မိမှသူ့ဘယ်ဘက်တောင်မှမှသွေးကြောက်တွေခဲလို့ပါလားဒုက္ခပါပဲငှက်ဆိုတာပြန်တဲ့အမျိုးလေးဒီလိုအတောင်ကျိုးပုံနဲ့ကျမတို့အရွာကိုဘယ်လိုပြန်ရပါမလဲဒီမဲအဲ့ဒီတဲကငှက်တွေဘယ်လိုရောင်းလဲစကားတန်ကြောင့်လက်ရှိအချိန်ကိုသတိပြန်ကပ်မိတယ်ခပ်ဝဝအမျိုးသမီးကြီးတူနဲ့အသက်၁၈နှစ်ခန့်လူရွယ်လေးတူချင်းနှောင်းရှင်ကတကောင်တစ်ထောင်မှအမကြီးတဲ့ဆက်ရှိကောင်ယူမယ်လေရှောင်းမလားမရလို့ပါတကောင်ပိုးပေးပါမယ်အပိုးမြူပါဘူးဆက်ရှိကောင်ဒီပဲပေးဒီကတက်စီပဲလွတ်မှာဆိုပြတာနဲ့အပြရန်ငွေဆက်ကိုနှစ်ချက်ထုတ်ပေးတယ်ချင်းတော်ရှင်ကတထောင်တန်နဲ့ရွက်ပြန်ပြီးပြီးနောက်လက်ကိုချင်းတော်နဲ့ထိုးသွင်းလိုက်တယ်ကျမနဲ့ကိုကောင်ကဘာကိုမှအသေးချာမဆုံးဖြတ်နိုင်ခင်ပါပဲအနာကတာကြီးကချင်းတော်ရှင်လက်ထဲရောက်သွားတယ်အိုးနေပါဦးတာကြီးကြီးမလိုက်သွားနဲ့ကျမနဲ့ကိုကောင်းကွက်တားစီမှုကနောက်ကျခဲ့ပြီ။ဒါကြီးဟာဟိုလူရဲလေးရဲ့လက်ပေါ်ကိုရောက်နေပြီ။အမျိုးသမီးကြီးကနင့်အသက်တစ်ခါလို့ငါ့အသက်ဆယ်ခါလို့လို့ပြောအောင်တော့ဒါလီတဲ့။ဖေသူကများဒီသားမိကိုတက်စီငှက်လွတ်ပါလို့တိုက်တွန်းလိုက်တယ်မသိ။ကျမကတော့ပြန်ပြီးတော့ဒါကြီး
ဘေးလူရကိုပြန်ပြီးတော့လူဆူတောင်းယုံမှာတပါဘာမှမတတ်နိုင်ပါကျမတို့အမြင်ကွင်းကနေတာကြီးပျောက်သွားပါပြီအန်ရဲကင်းမကင်းမသိရတော့ကိုဘူတောင်းလိုပဲကြီးကန်းလက်ချက်နဲ့များဆိုပြီးဆက်မတွေးဝင်အရေးထဲမှာကိုကောင်းွက်ကိုပူပန်လာရပြန်နေနေဘူးဘူးမှာရေငတ်အစာငတ်တဲ့ဒုက္ခကိုဒံယာကြီးနဲ့ခက်တူတူညီညီတီးခံရင်ကမလောက်တော့ပြန်မှုကိုကောင်းွက်ကြီးကျမတို့ကိုမထားခဲနဲ့တော့လို့တပွားပွားရရင်မျော်လင့်ချက်တွေကတစားစားမုံဝါသွားတယ်။ငြိမ်သက်နေတဲ့ကိုကောင်းဘက်ပုံမြင်သွားတဲ့ခြေနှောင်းရှင်ကဖြက်ခဲနဲ့ကောက်ယူပြီးသူ့ဘေးနားကအိမ်မဲတွေကိုထဲလိုက်တယ်။ဒါမရလဲသွားနေပြီးတော့ကိုကောင်းဘက်ရီညနေပိုင်းရောက်ပြီးမှနေပူချင်းကရော့လာပေမဲ့ကျမရင်တွေကအပူကတော့တိုးလူသာလာနေပါတယ်။ငရဲပမာဆိုးရတဲ့ဖြစ်ရတွေကိုအစာဆုံးမြင်ခဲ့ရသူရင်သွေးငယ်သားလက်ကိုလည်းတနာလွန်လာတယ်။လူတွေဟာတိတ်ကျင်နာတတ်တာပဲ။မနက်စောစောပိုင်းချင်းအောင်တဲမှာအပြည့်အနီးပါရှိတဲ့အငှက်တွေကိုညနေဆောင်ချိန်မှာ၄-၅ကောင်သာကြံတော့အောင်အားပေးကြတယ်။ချင်းအောင်ရှင်အပြုံးတွေဟာတောက်ပါနေလို့တူလွယ်ထားတဲ့အိတ်ကလည်းမြောက်ကြွကြွဖြစ်နေတယ်။ဒါတွေကကျမတို့အသက်ပေါင်းများစွာကိုအယောင်အဝယ်လုံးပြီးရလာတာတွေလေ။ဒါလေးပဲကြံတော့တဲ့ဦးလေးရဲ့လွတ်ပါဦး။တထောင်ရောင်းတာ၅ပေါင်မှ၃ပေါင်ပဲပြီးတော့အမျက်မြူတော့ပါဘူးငှက်လေးတွေကိုတနာလိုပါတဲ့နောက်ဆုံးလက်ကျန်ကျမတို့ကိုအသက်60အရွယ်လူကြီးတူထံကိစ္စဖျက်ချင်ပြန်တဲ့ချင်းတော်ရှင်ရဲ့အကျံသူ့အကျံအောင်ပါတယ်ဦးလင်းကြီးကကျမတို့ကိုသူ့လက်ပေါ်တင်ရင်ကဲလွတ်လပ်စွာပြန်ကြပြီးတော့ငှက်လေးတို့ရေတဲ့ကျမလည်းလေးကိုအငမ်းမရာရှူသွင်းရင်အတံကိုဖြင်းညင်းစွာလှုပ်ခတ်မိတယ်အပြန်တင်စားအတောင်ခက်စားအရွယ်မှာတင်လှောင်ကျန်စံဒုက္ခခံခဲ့ရတဲ့ရင်သွေးငယ်ကိုဖိမာရင်ဖြည်းဖြည်းချင်းပြန်တန်းခဲ့ကြတယ်။မျက်စိတစ်စုံကျေပြောလာတဲ့စဘာခင်ကြီးချာရှင်တန်ခဲ့ရတဲ့ကျမတို့လူဒေါသများဟာများပြားရှုပ်ထွေးလာတဲ့အစာအုပ်တွေချာဘယ်လိုပဲပုံအစာရှာပြီးဘယ်အရေးမှနားကိုကြားပါမလဲ။အချိန်တော်ကြာအာရင်ဆုပ်ယူထားတော့ဝေးဝေးမပြန်နိုင်ပါဘူး။တားငယ်ကိုခဏနာဖို့အချက်ပြအရင်တိုက်အမြင်ကြီးတွေရဲ့နောက်ဖေးလမ်းကြားတစ်ခုတည်းဆင်ခဲ့ကြရတယ်။စားစရာတွေ့လို့တူညာရှာကြည့်ပေမဲ့ပလတ်စတစ်နဲ့အညစ်အကြေးများပါလွဲပြီးမရှိ။ဟိုးရာတော်စီကလက်ဆက်နေတဲ့အစီအစံတွေကိုမြင်အောင်လာတော့ခေါင်းကိုသာခါမိတယ်။တားငယ်လေးဟာစာလောင်မှုနဲ့တုံရင်းနေတယ်။စွန့်ပစ်ထားတဲ့ခွက်တစ်ခုတည်းကအနံ့ဆိုးထွက်နေတဲ့အရေးချိုးကိုအရင်တောက်ကြည့်ပြီးတားငယ်ကိုပါတောက်စီတယ်။ရှင်ငက်ပြီလို့နေရွှေ့မဲ့ကြံနေတော့ဝုံးစုတရဝါတကောင်ကတားငယ်လေးကိုဖမ်းကုပ်သွားပါတယ်။ပိန်လေးလေးကြောင်တကောင်ဆိုပေမဲ့ကျမတို့နဲ့အင်အားမများတော့အလွန်ကြီးမားတဲ့တရဝါပါပဲ။မျက်စိတမိတ်အတွင်ဖြစ်သွားတာတွေကြောင့်အံ့ဩထိတ်လန့်နေစင်မှာပဲအစာမိတဲ့ကြောင်ကြီးကတိုက်တွေ့ကြတားငယ်လေးကိုယူပြေးသွားပြီ။အငွေ့သိမ်းလို့အပူမီးဟာရုတ်ချီအချိန်နဲ့ထလောင်ပြန်နေကိုကောင်းကွက်နဲ့တမင်းငယ်ဟာမျက်စီရှည်တဲ့အသက်ပြောက်သွားကြတယ်။ဒါကြီးကတော့ပျောက်နေတော့အခုဒါငယ်ကိုအန်ဒီကောင်ကဖမ်းပြေးတယ်။ဒီကောင်နဲ့ကြံခဲ့သူကျမကိုဘူရောင်ကြီးဖြစ်ခဲ့လို့ကြာရွယ်ပမာငြိမ်သက်နေမိတယ်။ချင်းတော်ရှင်ကတော့တူတာဝန်ကြီးလို့သူ့မိသားစုရှိရာအိမ်ပြန်လန်းကိုဖြောင့်တန်းစွာရှောက်လန်းနေရောပေါ့။ရေလျာကြောင့်ဂယုနာကြောင့်နဲ့ငှက်လူသူတွေကိုလည်းသူ့လက်ပေါ်ကငှက်ဝင်းဟင်မာတစ်ပြက်ပြက်ပြန်နေပြီထင်ရောပေါ့။ကျမတို့မလွတ်လပ်ပါဘူးအန်ဒီရဲ့လည်းမကင်းပါဘူးတဖြုတ်ဖြုတ်သေးကုန်ကြတာပါလို့ကျမတို့ရဲ့ကေတင်ရှင်တွေကိုသိစေချင်လိုက်တာဖះအားចောင်းကန်တွေနဲ့လမ်းတကာလှည့်ရောက်နေတဲ့ငှက်ချင်းတောင်းတွေကကျမတို့ကိုမြင်ရင်မတနာကြပါနဲ့ရှင်လွတ်လပ်စွာပြန်တန်းနေတဲ့ကျမတို့ကိုသူတို့ပဲဖမ်းယူခဲ့တာပါပြီးတော့လောင်ရင်ထဲကကျမတို့ကိုကုသိုလ်ယူကြပါအောင်ဆိုပြီးငွေနဲ့ပြန်လွှတ်ခိုင်းကြတာပါဖះနာသူနဲ့လမ်းသွားလမ်းလာများကတနာလိုက်တာဆိုတဲ့ဂိယူနာစကားကိုအခါခါတုံရင်ငွေတွေပေးပြီးကေတင်ကြတယ်။ယာကင်းထဲမှာအကောင့်တရာဖန်ခဲ့လို့ဒီချင်းနောက်ထဲမှာဆဲကောင်တောင်အသက်မရှင်နိုင်တာကေတင်ရှင်တို့သိကြပါရဲ့လား။ကေတင်ရှင်တို့လွတ်လိုက်တဲ့အငှက်တွေဟာကုဘူးတောင်းလို့တားငယ်လေးလို့အဖြစ်ဆိုးတွေနဲ့အသက်မရှင်နိုင်ကြဘူးဆိုတာသိကြပါရဲ့လား။လောင်ရင်ထဲကငှက်ကိုရည်ရွယ်ချက်အမျိုးမျိုးနဲ့လှုပ်ပေးလို့တဲ့ကေတင်ရှင်တို့ရဲ့ဇဏကိုအသုံးချပြီးမုတ်ဆူးကငှက်ကိုဖမ်းနေဖမ်းသည်မငှက်ကိုဝယ်လွှတ်မဲ့သူတွေရှိတာသူသိချာသိတယ်လေဖမ်းသူနဲ့လွှတ်သူရောင်းသူနဲ့ဝယ်သူချင်းနှောင်းရှင်နဲ့ကေတင်ရှင်ကြားကျမတို့တွေတစ်စက္ကန့်ဘဝနဲ့တန်တရားလဲနေရပါတယ်ဒီတန်တရားကိုကေတင်ရှင်တို့ကဖျက်ပြီးပါရှင်
မဖြတ်နိုင်သေးသည်၍နှက်လွတ်ကုသိုလ်ယူတဲ့တလေကကျမတို့ကိုဆွေစဉ်မျိုးဆက်ဒုက္ခပေးနေဦးမှာပါဘလောက်ပဲကျမတို့ကိုဖမ်းလာခဲ့ပါစေဝယ်လွတ်သူမရှိရင်ဒီတန်တရားရက်မှာပါဒါကြောင့်လောင်ဆိုင်ထဲကကျမတို့ကိုမြင်တဲ့အခါဝယ်မလွတ်ပါနဲ့ yes ဆိုဆိုရဲ့မျက်နှာလွှဲလိုက်ပါငါမှမကြင်သေးဝယ်ရရှိတယ်လို့မတွေးပါနဲ့ကျမတို့သေးချင်သေးပါစေတော့ဒီဘဝမှာပဲဒီဖြစ်ရဆိုပြီးကြုံပြရစေတော့ကျမတို့ရဲ့နောက်မျိုးဆက်တွေမှာတော့ငှက်လို့ကုသိုလ်ကောင်းစင်အောင်မှာဒုက္ခတွေရအသက်တွေမပြောက်ပြရစေနဲ့တော့တောင်းပန်တန်လားဆူတောင်းတန်လားမွေခွဲနိုင်တဲ့စကားများကိုတတို့တို့ယူရင်းလမ်းကြားတွေကထွက်ခဲ့တဲ့ကျမကိုအသင့်ဆောင်နေတဲ့တည်ရတများများခွေးဝဲစားတကောင်ကအလွယ်တကူပဲကြိုက်ချီလိုက်ပါတယ်ကျမအထိတ်တလန့်ချောင်မိပေမဲ့ထူးထွေးပြီးကြောက်လန့်စိတ်မဝင်တော့ပါဘူးရှင်ချင်းနှောင်းရှင်ရဲ့ပြိယေသနာဝမ်းရည်မှာကျမတို့ရဲ့ပြိဒေဝတောကမိတွေအရှင်ဟုန်ဖြင့်တောက်လောင်ခဲ့ရပြီပဲလေဒီဘဝကြုံရတဲ့ဒုက္ခဒီမြသာသိမ့်ပါစေငြိမ့်ပါစေတော့ကုသိုလ်အကုသိုလ်ကိုမှန်ကန်သောအသိဉာဏ်ဖြင့်ခွဲခြားနိုင်ကြပါစေရေတာတူကေကေနားဆင်ပေးကြတာအားလုံးကိုကျေးဇူးတော်ပဲတင်ရှိပါရခင်ဗျာ